မင်္ဂလာပါရှင်အောက်ကရှင်ပိုက်ရှယ်လစ်မှကြိုဆိုပါရစေဒီနေ့ကွီတူတူလို့ခေါ်တဲ့မုံပေါင်းလေးလှူစားကြည့်ကြရအောင်ပထမအဦးဆုံးဆွေမွေးရွက်နှစ်ရွက်လောက်ကိုအပိုင်းလေးညှက်ထားပေးပါအိုးရဲကိုဆမ်မုန်ကျ 50g ထည့်ပါမယ်ခုနညှက်ထားတဲ့ဆွေမွေးရွက်တဝက်လောက်ကိုထည့်ပြီးမီးအလဲလက်လောက်လေးနဲ့လော်ပေးရပါမယ်ခက်မှန်းချင်း5မိနစ်ခန့်လော်ပြီးပြီဆိုရင်ဆွေရွက်လည်းချက်ဝါပြီးဆမုံလည်းမွေးလာပါပြီဒီနေဒါလောက်ဆိုရင်တော့ရပါပြီလော်ပြီးွားတဲ့ဆမုံကိုစကားလေးနဲ့တိုက်ချတာပြပါပြီးရင်အခန်းပူချိန်မှာပဲအေးခံတာပြရပါမယ်ဆမုံအေးခံတဲ့ချိန်မှာမုံပေါင်းနဲ့ထဲဖို့အုံသီးအင်ကျော်ပါမယ်အုံသီးကျော်ဖို့အတွက်ထည့်ညအမုံ 50g အိုးထည့်ထည့်ပြပါပြီးရင်ရေထမင်းစားစွန်း3စွန်းခန့်ထည့်ပါမယ်။စားလက်ပတ်စားစွန်း5ပုံ2ပုံခန့်ထည့်ပါမယ်။ထင်းကြီးရေပျော်သွားပြီဆိုရင်ချစ်ထားတဲ့အုံဒီချောင်း 50g ခန့်ထည့်ပါမယ်။ဒီနေရာမှာအုံဒီချောင်းမဟုတ်ဘဲအုံဒီအဆူသုံးလည်းရပါတယ်။ပြီးရင်လော်ထားတဲ့နှမ်းစီထမင်းစားစွန်း2စွန်းခန့်ထည့်ပါမယ်။စုံမွေးရလက်ကျန်ကိုဆက်ပြီးထည့်ပေးပါဒီစုံမွေးရကိုခုနကထင်းရည်စကြိုတဲ့ချိန်မှာခရီးအစထည့်ပေးတဲ့ဆိုရင်ပူပြီးကောင်းပါတယ်ထင်းရည်ကြီးခန်းသွားတဲ့အထိကြော်ပေးရပါမယ်အုံဒီကြော်ရပြီဆိုရင်အုံဒီကြော်တွေကစုံမွေးရတွေကိုဖယ်ထားပြီးခဏလေးအေးခံထားပေးရပါမယ်ရေခက်မှန်းချေ 80ml ထဲကိုစားလက်ပတ်စားစွန်း5ပုံ2ပုံခန့်ထည့်ပြီးမွေးပေးပါခုနကလော်ထားတဲ့ဆမုံတွေကိုဒီရေလေးတွေကိုတစွန်းတစွန်းချင်းစီထည့်ပြီးတော့မွေပေးရပါမယ်တခါတည်းလောင်မထည့်ရပါဘူးမွေနဲ့ပဲယူထည့်ထည့်သွားပေးပါမောင်သားရဲ့အနေဒါနောက်ဆုံးရေထည့်ပြီးသွားတဲ့ချိန်မှာလက်နဲ့ဆုပ်လိုက်တဲ့အခါမှာအလုံးလေးဆုပ်လို့ရတဲ့အနေဒါပြရပါမယ်ရေနဲ့နေထားတဲ့ဆမ်မုံကိုစကားနဲ့နောက်ထပ်တစ်ချိန်ချပေးရပါမယ်စကားချပြီးသွားပြီဆိုရင်မုံကိုစပောင်းလို့ရပါပြီ မုံပောင်းဖို့အတွက်ရည်နွေးတအိုးတည်ထားပေးပါ မုံပုတ်စကူအသေးလေးညှက်ထားပေးရပါမယ်ပုံစံကွက်တဲကိုဆံမုံ3ပုံ2ပုံခန့်ထည့်ပေးပါပြီးရင်ကြော်ထားတဲ့အုံဒီပတ်ထည့်ပါမယ်နောက်ဆုံးဆံမုံကိုမူခွဲပြည့်ဝတဲ့အထိဖြည့်ပေးရပါမယ်ပုံနေတဲ့ဆမ်မုံတွေကိုတက်ချပေးပါဆမ်မုံကိုတက်တာလေးဒါတက်ချပေးရင်ရပါပြီပြီးရင်မုံဖုံးဆက်ကူလေးအုပ်ပြီးတော့ပေါင်းမဲ့အိုးပေါ်အတားလေးမောက်ချပေးပါမုံဖုံးဆက်ကူမရှိရင်လည်းအဝတ်အပားလေးရှိနေရပါတယ်မောင်လေးတွေအကုန်လုံးပြင်ပြီးသွားပြီဆိုရင်စပောင်းပါမယ်ခက်မှန်းချေ9မိနစ်ကနေ10မိနစ်လောက်ပောင်းပြီးရပါပြီအခုဆိုရင်မုံပောင်းပူပူလေးရပါပြီအားလုံးကျေးဇူးတင်ပါတယ်ရှင်